ဒီနေ့လေဝိဒ္ဓသုတ်တန်ဆက်ကြရအောင်နော်ကုလဒုတကအနေတနာအမှုတို့ဖြင့်ရရှိတဲ့သံဃာကျောင်းစီခေါ်ဆိုအပ်တဲ့ပစ္စည်းလေးပါသည်ကုလဒုတကအနေတနာမှုကိုပြုကျင့်နေတဲ့ယဟန်တော်တင်သောမကသရင်သုံးမင်္ဂဥလုံးသာသနာဘုံမှာရှိနေတဲ့မိတိပုဂ္ဂိုလ်မဆိုယဟန်အလုံးတို့အတွက်ထူပစ္စည်းသည်မအပ်ဘူးတဲ့နော်မာဘူးဆိုတာကထိုပစ္စည်းကိုထိုကြောင့်ကိုသုံးဆွဲခဲ့မယ်ထိုပစ္စည်းကိုသုံးဆွဲခဲ့မယ်ဆိုရင်သုံးဆွဲတိုင်းသုံးဆွဲတိုင်းအဘတ်တဲ့ဒီကြောင့်မတတတတတအဘတ်တဲ့ဒီအဘတ်တဲ့လည်းနဲ့တည်ခဲ့မယ်ဆိုရင်လည်းကောင်းရသူကတိမရောက်ဘူးလို့ဒီလိုအဆိုရှိပါတယ်နော်။ဒါကြောင့်ဒကာတော်မတွေဘက်ကလည်းအသိဉာဏ်ရှိဖို့တော့လိုတယ်။မိမိတို့ကိုယ်ကိုယ်စီကနေတဲ့ယဟန်တော်မြတ်မှာမိမိတို့ကိုအကြောင်းပြုပြီးတော့အဘတိတိမဲ့အပြစ်တွေဖြစ်မဲ့အပယ်လေးပုံရောက်မဲ့ဆိုရင်ကောင်းပါမလားမကောင်းဘူးနော်ဒါကြောင့်ငပြောသည်ပေးတတ်တဲ့ဘုန်းကြီးအုံသည်ပေးတတ်တဲ့ဘုန်းကြီးကြွတဲ့မွင့်တတ်တဲ့ဘုန်းကြီးစိတ်ကုတတ်တဲ့ဘုန်းကြီးဗေရင်ဟောတတ်တဲ့ဘုန်းကြီးခဲပေးတတ်တဲ့ဘုန်းကြီးသတ်တဲ့ဖြစ်ဒီလိုဘုန်းကြီးတွေကိုမိမိတို့ကသွားပြီးတော့စားကြမယ်တောက်ကြမယ်ခြေနံပါတ်ယူကြမယ်ဆိုရင်တော့ပါမလားမတော်ဘူးတတိထားကြတော့နော်ဒီကုဒီနေရာမှာအထေကရအဖွင့်လေးကိုပြန်ဆက်ဆက်ကြည့်ကြအောင်အနဂါရိယပฏิပတ်တိဒုက္ခတိပฏิပတ်တိဒုက္ခတိယဟန်တော်များအနေနဲ့ကျင့်တဲ့လုပ်ငန်းရပ်တွေရွန်ရှာဆက်ဆုပ်ပဲကောင်းတဲ့ကျင့်ဝတ်ပฏิပတ်ဖြစ်တယ်လို့နော်အဲ့ဒီမှာဝေလုဒါနာတိဟိသီဝိကံကပိတိဝေလုဒါနာတိဟိတိတိပေခြင်းပန်းပေခြင်းဝါပေခြင်းသတ်သောကုလဒုတကအနိဒနာအမှုတော်ဖြင့်ဇီဝိကံအတန်ဝေခြင်းကိုကပိတိပြုခြင်း၍နေပေ၏သာသနာတော်မှာနေမယ်ဆိုရင်ဒီလိုလုံးလုံးရက်တိပြုခြင်းပြီးတော့အတန်ဝေနေတယ်တကလံပိအနာဇာရံအဂောဇရံသပရိပုရိတိတကလံပိအလုံးစုံဖြစ်သောအနာဇာရံသမကျင့်သင်မကျင့်တိုက်ခဲ့ခြင်းဝပရိပတ်ကို၎င်းအဂောဇရံသမကျင့်စားသင်မကျင့်စားတိုက်တဲ့အရာဌာနကို၎င်းပရိပုရိတိဖြစ်ခြင်း၍နေပေ၏သာသနာတော်မှာတော့နေတယ်မကျင့်တယ်မကျင့်တတ်တဲ့ကျင့်ဝပฏิပတ်မှန်ရင်အလုံးကိုလိုက်ပြီးတော့ကျင့်နေတယ်နော်အဂောဇရမသွားတဲ့မသွားတတ်တဲ့မကျင့်စားတဲ့မကျင့်စားတတ်တဲ့နေရာဒီမှသွားပြီးကျင့်စားနေတယ်ဒီလိုလုံငတ်ရကိုဘာခေါ်လဲအယမန္တအနာဂါရိယပฏิပတ်တိဒုက္ခတဲ့အယံဤကဲ့သို့ပြုခြင်းခြင်းဒီကအတ္တထိုယဟန်တော်ဤအနာဂါရိယပฏิပတ်တိဒုက္ခတိအနာဂါရိယပฏิပတ်တိဒုက္ခတိမိဤကျင့်ဝတ်တိလွှတ်ချော်နေနော်ဒီတော့ဒီအနာဂါရိယပฏิပတ်တိကိုကျင့်တဲ့ပုဂ္ဂိုလ်ဘာဖြစ်မလဲသောတထထိတောကတဗေဒနိရိယံဖြင့်ကိစ္စတိတိရိစ္ဆနာယောနိပိပိဋိဝိသယံဖြင့်ကိစ္စတိသောဒုယံတော်တိတထထိုအနာဂါရိယပฏิပတ်တိဒုက္ခတိ၌ထိတောယတိလျက်ထီတော်ယတိဝေနေကေတိရှိသောကာယသကုခန္ဓာဤဝိဒါပျက်စီးခြင်းကြောင့်ဤရိယံပိငရေတို့သောလည်းပဲကိစ္စတိလာယတ္တပေဤတရိသနာယောနိမိတရိသံအမျိုးအနွယ်ဇတ်၌တော်လည်းပဲကိစ္စအမျိုးအနွယ်ဇတ်တို့သောလည်းပဲကိစ္စတိလာယောတ္တပေဤပိဏိဝေတယံပိပိဋ္ဌဘုံဘဝတို့သောလည်းပဲကိစ္စတိလာယောယတ္တပေဤငရေတရိသံပိဋ္ဌာအတုရကေအတုရကေဆိုတာကတော့ပိဋကအကြီးစားတွေပါပဲနော်မယေတရိစ္ဆာပိဋကအတုရကေဆိုတဲ့ဒီအပေလေးဘုံကိုလာရောက်တတ်တယ်ဘယ်လိုပုဂ္ဂိုလ်လဲသာသနာတော်မှာမကျင့်တယ်မကျင့်တိုက်တယ်ပฏิပတ်တိဒုက္ခတိခေါ်တဲ့ကျင့်ဝပฏิပတ်ကိုကျင့်နေတဲ့ထွင်ဟမ်းပဲတတိပိရေပံပိရေသေကုရေပိရေဟောရေခေပိရေသတိဖြင့်ဒီလုံငန်းရတ္တိမှာယတ္တိပိအတန်မွေးတယ်အဲဒီလိုအတန်မွေးနေတဲ့ယန္တော်တစ်ပါးဒီခန္ဓာကိုယ်ပြည့်စည်ပြီးသည့်နောက်ကလ၌ငရဲတို့တော်လည်းရောက်တတ်တယ်။တရိစ္ဆာန်ဘုံတို့တော်လည်းရောက်တတ်တယ်။ပိဋကဘုံတို့တော်လည်းရောက်တတ်ပါရဲ့။သမဏယေခောနာမဟောတိသမဏပေတော။သမဏယေခောနာမယဟံဘလူမီသည်ဟောတိဖြစ်တတ်၏။သမဏပေတော်ယဟံပိဋကသည်လည်းပဲဟောတိဖြစ်တတ်ပေ၏။ယဟံဘလူယဟံပိဋကရီတော်ဖြစ်တတ်တယ်။အာတိတေဟိသင်္ဂတိအာတိဟိသံပတိတကာယောအတ္တတရံကရွန်တော်ဝိသရတိအတ္တိဟိတပြောင်းမြောင်းတောက်ပါလျက်ရှိကြကုန်သောအတ္တိဟိမိဟုံဟုံတပြောင်းမြောင်းတောက်ပါလျက်ရှိကြကုန်သောတံဃာတိအတ္တိဟိဒုက္ခတံဃာအစရှိသောတံဃာတို့ဖြင့်တံပိတိတကာယောတပြောင်းမြောင်းတောက်ပါ၍နေသောခန္ဓာကိုယ်ရှိသည်ဖြစ်၍
အတ္တတရံကျင်နာသောနာကျင်သောအတံကောကရုံတော်ပြုလျက်ဝိဇရေတိလှလှကျင်စားရနေရတတ်ပေ၏ဣဇိမမုဂလံကရုံမြတ်ကြီးဣဇိကုတော်မအစဉ်ကောင်းမြတ်မှာမြင်တွေ့ရတဲ့ပိဋကတိထဲမှာဒီဟံပိဋကတိလည်းဘာကြပါလဲနော်ကတ္တဗျာရှင်သာသနာတော်တွေကမကျင့်တယ်မကျင့်တိုင်တယ်ကျင့်ဝတ်တယ်ကိုကျင့်ခဲ့တဲ့အတွက်ထိုယဟန်တော်တွေထိုဘေကုဏီမတွေ သမနေရောက်ကြတယ်သမနေမိမတွေတိက္ကမဏီအလုံးအပင်ရဲကိုရောက်ပြီးအပင်ရဲကကြွလာလွတ်လာတဲ့အချင်းခါမှာကောင်းကင်မှာသမဏပေတ္တခေါ်တဲ့ယဟန်ပိတ္တတွေဖြစ်နေကြတယ်သူတို့ဝုတ်နေတဲ့တန်ခမ်းတွေကိုလှမ်းကြည့်လိုက်ရင်လည်းအလျံပြောင်ပြောင်မီးဟုံးတောက်တယ်ခါမှာပတ်ထားတဲ့ကပန်းကျိုးတွေကိုလှမ်းကြည့်လိုက်ရင်လည်းအလျံပြောင်ပြောင်မီးဟုံးတောက်နေတဲ့တန်ပြားကြီးတွေဖြစ်တယ်တန်ခမ်းတွေကလည်းအလျံ
ဒီတော့ဘိက္ခုစွန့်ပြလို့မရနိုင်ဘူးဒါကြောင့်အယမန္တကတိဒုက္ခတိအယဤကဲ့သို့အယဤဒီကအတ္တထောမကျင့်တဲ့မကျင့်တိုက်တဲ့ပရိပန္နိဒုက္ခတိကိုကျင့်နေတဲ့ယဟန်တော်အဖို့ဂတိဒုက္ခတိဂတိဒုက္ခတိဘာဖြစ်ဒီဘုံလာရောက်ရတဲ့ဘုံဘဝဆိုတဲ့ဂတိဒုက္ခတိဖြစ်တယ်နော်အဲ့တော့ဒီဒုက္ခတိဘုံဘဝကိုရောက်ရှိစေတတ်တာဘာကြောင့်လဲဘိက္ခုဧဝမေဝခောဤအဝဘဆိုညင်နှောင်းနေတဲ့ဝဘ
ဒီနေ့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 ဒ
ညနေနေတဲ့စိတ်တည်းရှိတဲ့ပုဂ္ဂိုလ်ဒီပฏิပတ်တိဒုက္ခိခေါ်တဲ့မလျော်တဲ့ကျင့်ဝပฏิပတ်ဒီကိုယ်နဲ့သူကစိတ်ဆုံးရွှေရှောင်ပဲကောင်းတဲ့ကျင့်ဝပฏิပတ်ဒီကိုယ်တော်လေးပဲကျင့်နေမှာကျင့်လိုက်တဲ့အတွက်ဒီမလျော်တဲ့ကျင့်ဝပฏิပတ်စိတ်ဆုံးရွှေရှောင်ပဲကောင်းတဲ့ဒီကျင့်ဝပฏิပတ်ဒီကိုအခြေခံပြီးတော့ဒီကျင့်ဝပฏิပတ်ဒီမှာရပ်တည်နေတဲ့ယဟဟဂတိဒု
Diyadhami bhikkhave vodham pritodham priyodhadhatamenarajaka yadame yadamerengasate upadahariya yadi nilakaya yadi pitakaya yadi lohitakaya yadi mesaitakaya suradhavana mevodha pritodhavana mevodha bhikkhave chitanyanto diyadhami bhiti phiya nekhenpoya loka upamadika pritodham pshusintanshilyasito Priyodhadam shubhwe sinje liya shita vodham obaso di ati shiti philiya ii Yomena dhobshu sin shubhwe liya shita obaso go Reza go Sinsu dhadde bogo di Yadi nilagaya anyoyang loha dholaka Yadi bidhagaya awayang loha dholaka Yadi loidhagaya aniyang loha dholaka Yadi mizidhagaya Niwa yobong mongdo ayang loha dholakao Yadami yadami ringa zade ajin ajin soye nai Uba tanhari ya sheshu song yu sole ya yi Dhamadhan to obasodhi turadha miwa Gondo ayang asin shite obasodhi dhali adab chile ya yi Parido dhavana miwa sin jetan chinto ayang asin shite obasodhi dhali adab chile ya yi Chitayanto, Chitipiya Nankhen Poya Loka Upuma Dakhukaro Phyusin Tanshin Nite Phyupu Nite Obaso Dakhu Shite Sujato Ni Obaso Go Anyoyan Alo Shite Seso Dade Pogo Ga Anyoyan Soyire Ma Dwabhi Soke Me Soyen
ဖြူစင်တန်ရှင်းနေတဲ့ကောင်းသောအယောင်အစင်းရှိတဲ့အညိုရောင်ကိုရနိုင်တယ်။အဝါရောင်ကအလိုရှိတဲ့စိစိုးတမတူကအဝါရောင်ဆိုရတဲ့မှာသွားနှစ်ပြီးတော့ဆိုးလိုက်မယ်ဆိုရင်ဖြူစင်တန်ရှင်းနေတဲ့ကောင်းသောအယောင်အစင်းရှိတဲ့အဝါရောင်ပစုတ်တစ်ခုရနိုင်တယ်။အနည်းရောင်ကအလိုရှိတယ်မယ်ဆိုရင်နီးမြတ်နေတဲ့ဆိုရတဲ့မှာသွားပြီးတော့နှစ်ဆိုးလိုက်မယ်ဆိုရင်လေ ကောင်းသောအယောင်အစင်းရှိနေတဲ့စင်ကြယ်တန်ရှင်းတဲ့အယောင်အစင်းရှိတဲ့ဥပ္ပဇ္ဇတခုရနိုင်တယ်။နိမျက်နဲ့အယောင်ရနိုင်နော်။အဲအကယ်၍နိဝါယောပေါင်းသောအယောင်ရှိနေတဲ့ဥပ္ပဇ္ဇတခုကိုအလိုရှိခဲ့တယ်ဆိုရင်လေနိဝါယောပေါင်းသောအယောင်ကိုဖြစ်စေနိုင်တဲ့စွမ်းအားရှိနေတဲ့ဆိုရတဲ့မှာတော့နှစ်ပြီဆိုလိုက်မယ်ဆိုရင်ကောင်းစွာဆိုးထက်အပ်တဲ့နိဝါယောပေါင်းသောအယောင်အစင်းရှိနေတဲ့စင်
ဒီကနေ့ဒီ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 နေ့
ဒီလေခေမင်းညွန်ခဲ့တိရှိတော့ဒုက္ခတိချင်းမြတ်တော့ဘွယ်ရာတော့ဒုက္ခတိကိုဒုက္ခတိကောင်းသောဘုံဘဝဟုခေါ်သောအတ္တဒုက္ခတိဘုံဘဝကိုဗာတိကင်ခမချွဧကံယလိမြေဟုမျှော်လင့်အပ်ပေ၏နှစ်မျိုးပေါ့ဒီနေရာမှာလဲပရိပတ်တိဒုက္ခတိဂတိဒုက္ခတိဆိုပြီးတော့ဒုက္ခတိနှစ်မျိုးပဲရှိပါတယ်နော် အဲ့တော့ဒီဒုက္ခတိနှစ်မျိုးမှာလဲပဋိပတ်တိဒုက္ခတိကိုကြည့်လိုက်မယ်ဆိုရင်ပဋိပတ်တိဒုက္ခတိပြီးအာဂာရိယပဋိပတ်တိဒုက္ခတိအနာဂာရိယပဋိပတ်တိဒုက္ခတိဒီတွေ့တာဟောဒီပဋိပတ်တိဒုက္ခတိကြည့်မယ်ဆိုရင်အာဂာရိယပဋိပတ်တိဒုက္ခတိအနာဂာရိယပဋိပတ်တိဒုက္ခတိဆိုပြီးတော့ပဲနှစ်မျိုးနှစ်စားရှိပါတယ်ဘယ်လိုလဲအာဂာရိယဟိပရိသုဒ္ဓံစေတောပန္နာတိပါဒာပိဝိရမတိ အဒိနာဒါနာပိတကလေးမိတတ်ကုသလကမ္မပတ္ထေပရိဘူရေတိအယမတအဂရိယပရိပတ်တိဒုက္ခတိအဂရိယောအိဟတိထောင်လူပေါင်း၌နေထိုင်လျက်ရှိသောပုဂ္ဂိုလ်တိပရိဒုဒ္ဒါစေတောစင်ကြံတန်ရှင်သောစေတသည်ဖြစ်၍ဘာနာတိပါဒာပိသူသက်ကုန်တခြင်းမှတော်လည်းပဲဝိရမတိရှောင်ခြင်း၏အဒိနာဒါနာပိအရှင်သီကုဏ္ဏဖြင့်မပိတ်အပ်သောသူတို့ဘာရဥစ္စာကိုယူခြင်းမှတော်လည်းပဲ ဝိရမတိကြောင်းခြင်းဤတကလေးမိတ္တသဒ္ဒကုသလကမ္မပဋ္ဌေအလုံးစုံသောကုသလကမ္မပဋ္ဌာတရားဆေဘသူစိတ်တရားဆေဘတို့ကိုလည်းပဲပြိပူရေတိဖြစ်ခြင်းဤအယံဤသို့ဖြစ်ခြင်းခြင်းတိကအတ္တထောအိယထောင်းတိယအိယတိထောင်း၏နေတဲ့ပုဂ္ဂိုလ်အဖို့အာဂာရိယပရိပါတိဒုက္ခတိအာဂာရိယပရိပါတိဒုက္ခတိမိဤကျင့်ဝတ်တိကဖြူစင်းနေတယ် ပြောရင်တော့လွယ်တယ်နော်ကုသကမ္မပဋ္ဌာတရားဆေဘဆိုတာကဘာတွေလဲသုတေတချင်းမှရှောင်ခြင်းချင်းသူပ္ပစီမတရားယူခြင်းမှရှောင်ခြင်းချင်းသုတမြဖြည့်စီခြင်းမှရှောင်ခြင်းချင်းဆိုပြီးတော့ဘာရသုစရိုက်ကဘယ်နှပါလဲ၃ပါးမူသားစံကပြောကြခြင်းမှရှောင်ခြင်းချင်းဂုံစံကဂုံတိုင်စံကပြောကြခြင်းမှရှောင်ခြင်းချင်း ပိဉ္စိနဲ့စကားပြောကြခြင်းမှရှောင်ခြင်းချင်းဆိုပြီးဝစီသူထရိုက်တရားကဘယ်နှပါလဲ၄ပါးနောက်တစ်ခုအဘိဇ္ဇာသရဘပြည့်စုံကိုမတရားသောနိလံဖြင့်ရရှိဖို့ရန်အတွက်ကြံစီစေကိုခြင်းပြဘာရတတ္တဝါဒီသိခြင်းပြည့်စုံဖို့ရန်အတွက်ကြံစီစေကိုခြင်းသမာဓိဥစုကဒိဋ္ဌိဖြောင့်မှမှန်ကန်နေတဲ့ကံကံရဲ့အကျိုးအပေါ်နဲ့တတ်ဝင်တည်နေတဲ့သမာဓိဉာဏ်ပညာနဲ့ပြည့်စုံခြင်း ဒါကမနောတုစိတ်ဘယ်နှပါလဲ၃ပါးအဲ့ဒီအထက်မှာသမာဓိဋ္ဌိကနေကြပါတယ်နော်သမာဓိဋ္ဌိကကမ္မတက္ကရာသမာဓိဋ္ဌိကိုအခြေခံပြီးညွှန်ကြားထားတော်လဲဒီကမ္မတက္ကရာသမာဓိဋ္ဌိဒီပဲခါမှာမတုံမလုံဖြစ်တဲ့တတ္တဝါတုံးရဲ့တန်တမာတိရှိလာပါတယ်လို့ပြန်ဆက်ဆင့်ကြည့်လိုက်တဲ့အခါမိမိကိုယ်ရင်းကပရမတ္ထသစ္စာအစစ်ဖြစ်နေတဲ့ယုတ်ဒေနတွေကိုဟုတ်တိုင်းမှာသွားသိတယ် အဋိဌာကပြစ္ဆုတ်ပါကလာသုံးပါအတွင်းမှာတည်ရှိနေတဲ့အကြောင်းတရားအကျိုးတရားတွေရဲ့အကြောင်းကျိုးဆက်နွယ်မှုတပတ်ကိုဟုတ်တိုင်းမှာသွားသိတယ်။
ပရမတ္ထတိသာဖြင့်ရုပ်တိဏ္ဍိကဟောတိမှန်စွာသိနေတဲ့ဉာဏ်ကဉာဏ်စဉ်ဤအပညာနဲ့နာမရူပပရိစ္ဆေဒဉာဏ်ဖြစ်တယ်အတိဏ္ဍကပိစုဘံကလာတုံးမအတွေ့မှာတည်ရှိတဲ့အကြောင်းတရားနဲ့အကျိုးတရားတို့ရဲ့ကြောင့်ကျိုးဆက်မဲ့မှုသဘောကိုဟောတိမှန်စွာသိနေတဲ့ဉာဏ်ကဉာဏ်စဉ်ဤရတော့ပါလေပိစုယပရိကဉာဏ်ဖြစ်ပါတယ်ဒီနာမရူပပရိစ္ဆေဒဉာဏ်နဲ့ပိစုယပရိကဉာဏ်နှစ
ကျောင်းတရားတွေကြောင့်ပြစ်စုံဘာမှာခန္ဓာ၅ပါးယုတ်တရားဉာဏ်တရားဆိုတဲ့အကျိုးတရားတွေထင်ရှားဖြစ်ပေါ်လာတယ်ပြစ်စုံဘာမှာတစ်ခါပြစ်စုံပြုထောင်လိုက်တဲ့အဝိဇ္ဇာတနာဥပါဒံသင်္ခါရကံဆိုတဲ့အကျောင်းတရားတွေကြောင့်နောက်အနာကမှလည်းသန္တရာကြီးမဆုံးခဲ့သေးဘူးဆိုရင်ခန္ဓာ၅ပါးယုတ်တရားဉာဏ်တရားတွေထင်ရှားဖြစ်လိမ့်မယ်ဆိုတဲ့ကျောင်းကျောင်းဆက်နွယ်နေတဲ့တပတ်ကိုတမ္
ကံနေတဲ့သမာဓိဋ္ဌိညာအမြင်ပေါ်နှိုင်းပါတယ်ဒီလိုသမာဓိဋ္ဌိညာအမြင်ရှိနေတဲ့ပုဂ္ဂိုလ်ကလက်တွေ့ဒီယုတ်ဒီနဲ့ဒီကိုသိတဲ့ပုဂ္ဂိုလ်ဖြစ်ခဲ့မယ်ဆိုရင်လက်တွေ့အကြောင်းတရားအကျိုးတရားတွေကိုသိတဲ့ပုဂ္ဂိုလ်ဖြစ်ခဲ့မယ်ဆိုရင်ဒီယုတ်နဲ့အကြောင်းကျိုးသင်္ခါရတရားဒီဖြစ်ပြီးပြည့်တဲ့အနိစ္စသဘောဖြစ်ခြင်းပြည့်ခြင်းဖြစ်အနိစ္စခံရတ
ဒီကိုယ်တော်ကမ္မပဒတရားစေဘကိုဖြူစင်စွာဖြစ်ခြင်းနေသည်မိတယ်လို့ဒီလိုမှတ်ပါနော်ဒီတော့ဒီကုသိုလ်ကမ္မပဒတရားစေဘကိုဖြူစင်စွာဖြစ်ခြင်းနေတဲ့ပုဂ္ဂိုလ်ကဘာလဲအာဂါရိယပရိပတ်တုခတိ အေယတိသာလူဘောမှာနေပြီးဖြူစင်နေတဲ့ပရိပတ်ကျင့်ကိုကောင်းသောဘုံဘဝသို့ရောက်စေတတ်တဲ့ရှင်းခင်မြတ်တို့ဘုရားတော်ပရိပတ်ကျင့်ကိုကျင့်နေတဲ့ပုဂ္ဂိုလ်လို့ဒီလိုခေါ်တယ်နော်အဲဒီအာဂါရိယပရိပတ်တိသုခတိခေါ်တဲ့ဒီသုခတိကျင့်ကိုပရိပတ်ကိုကျင့်နေတဲ့သရောကောင်းစီဘာဖြစ်တယ်လဲသောတထံထိတောကံတံပေတမနုဿမဟန္တတံပိဒေဝမန္တတံပိဥပပိသတိအယမတပရိသုခတိ သောထောယောဂဝဆရသောထောပုဂ္ဂိုလ်တိသောထောကုသောကမ္မပဒတရားဆေဘကိုဖြစ်ခြင်းလျှင်အစီသောပုဂ္ဂိုလ်တိတထထောကုသောကမ္မပဒတရားဆေဘကိုဖြစ်ခြင်းလျှင်အစီသောပုဂ္ဂိုလ်တိတထထောကုသောကမ္မပဒတရားဆေဘကိုဖြစ်ခြင်းလျှင်အစီသောပုဂ္ဂိုလ်တိကာယတံကုခန္ဓာဤဘေဒပြည့်စုံခြင်းကြောင့်မနုဿမန္တတံဖြင့်လူသားတို့တွင်ကြည်ကြင်မြင့်မြတ်သောလူသားဤအဖြစ်ကိုသောလကောင်ဒေဝမန္တတံမိနတ်တို့တွင်ကြည်ကြင်မြင့်မြ
ကတိတုကတိကိုရရှိခြင်းဟာလည်းဘာအကြောင်းကြောင့်လဲသိကြအပေါ်မှာအခြေခံလဲသိတဲ့အခြင်းကညင်နွမ်းခဲ့ရင်ကတိတုကတိကိုရမယ်တခါကတိတုကတိကောင်းတဲ့တုကတိကိုရခြင်းဟာလည်းဘာအပေါ်မှာအခြေခံလဲသိကြအပေါ်မှာအခြေခံလဲသိတဲ့ကဖြူစင်တန်ရှင်းခဲ့မယ်ဆိုရင်ကတိတုကတိကိုမရနိုင်ဘူးလားရနိုင်သိတဲ့ခြင်းဖြူစင်တန်ရှင်းဖို့ရန်အတွက်ဘာလုပ်ရမလဲကုသိုလ်ကမ္မပဋ္ဌာန်းတရားဆယ်ပါးကိုဖြစ
Anagariya Bribadi Dugadi, Anagariya Gadi Dugadi, so be the Namyo Hibari, Dugadi, Namyo. To Namyo go let Hagarasiroga, Sabi Punjare. Anagariya be a young Matown, the Yahambound, and Ida Bogo di Leve. Ima Dami Dadani, Idana, or Dwayne Hebab, they do a Dadana Bound the way young Yashian, Bule yet. But in the Dad, they do. Sing and dancing,
ဘောဓိတိစင်ကြယ်စေဤဝါစင်ကြယ်အောင်ပြုခြင်းဤသလုပါရိတော်တိသီလယဟန္တာတို့ရဲ့အခြေခံသီလဖြစ်ပါတယ်နံပါတ်၁ပါဠိမောက္ခသံဝရသီလဝိနည်းဒေသနာတော်မှာလာရှိတဲ့ဒိက္ခာဘုတ်၄ကိုယောနိစွာစင်စင်ကြယ်ကြယ်ဖြစ်အောင်ဖြစ်ခြင်းညနံပါတ်၂ကဣန္ဒြိယသံဝရသီလ မျက်စိနာနာလျာကိုနှလုံးဆိုးတဲ့ဒွါရချုပ်ပန်းမှလောဘဒေါသမောဟအစရှိတဲ့ကိလေသာအညစ်အကြေးတွေမဝင်အောင်တောင့်သိခြင်းစင်ကြယ်အောင်သုတ်သင်ခြင်းဘယ်လိုသုတ်သင်ရမလဲလို့မေးရင်တော့ဗမထဘာဝနာဝိပဿနာဘာဝနာဆိုတဲ့ကမ္မထအာယုံအတွင်းမှာပြည့်လို့ရဲ့ဘာဝနာစိတ်ကိုအမြဲတမ်းသွင်းထားနိုင်မယ်ဆိုရင်ဣန္ဒြိယသံဝရသီလ လုံးကျုံတန်းတလောက်လုံးကျုံပါတယ်အပြည့်အစုံလုံးကျုံမှုဆိုတာကတော့ယဟန္တာဖြစ်မှာပဲအိန္ဒိယသံဝရသီလကအပြည့်အစုံလုံးကျုံပါတယ်သို့တော့ယဟန္တာမဖြစ်သေးရင်လဲသွားအားရှိသလောက်ဒွါရချုပ်ပတ်မှာရဂဒေါသမောဟစတဲ့ကိလေသာအငြင်းအငြင်းတွေဝင်ရောက်မလာအောင်သမထဘာဝနာဝိပဿနာဘာဝနာလို့ခေါ်ဆိုအပ်တဲ့အာယုံအတွင်းမှာမိမိတို့ရဲ့စိတ်ကိုအမြဲတမ်းသွင်းထားနိုင်ဖို့လိုတယ် ဒီလိုသွင်းထားနိုင်ရင်အိန္ဒိယသံဝရသီလပြည့်စုံပြီနော်နောက်တစ်ခုပစ္စည်းယတဏိတိတသီလပစ္စည်း၄ပါးကိုသုံးဆွဲတဲ့အချိန်အခါမှာပြည့်စုံခဏညံစင်ခြင်းပြီးတော့သုံးဆွဲခြင်းဒါကလည်းစင်ကြအောင်စင်ကြသုတ်တင်ရတယ်။သံဃာဆံကြောင့်စင်ဆိုတဲ့ပစ္စည်း၄ပါးသုံးဆွဲတဲ့အချိန်ခါသုံးဆွဲတဲ့အခါမှာသံဃာကိုသုံးဆွဲရင်လည်းပြည့်စုံခဏညံတဲ့စင်ခြင်းပြီးတော့မှသုံးဆွဲရတယ်။ဆွမ်းကို သုံးဆွဲရင်လည်းပစ္စဝကနာညာနဲ့ဆင်ញင်ပြီးတော့မှသုံးဆွဲရတယ်။ကြောင်းကိုသုံးဆွဲတဲ့အခါကြောင်းအပေါ်တက်တဲ့အချိန်ကပစ္စဝကနာညာနဲ့ဆင်ញင်ပြီးတော့မှဒီကြောင်းကိုသုံးဆွဲရတယ်။ဈေးမြစီကိုသုံးဆွဲတဲ့အခါမှလည်းပစ္စဝကနာညာနဲ့ဆင်ញင်ပြီးတော့မှသုံးဆွဲရတယ်။ဒီလိုသုံးဆွဲခဲ့ရင်ပစ္စယတန်တိတိတသီလပစ္စည်းလေးပါးကိုမိတ္တမိဖြစ်ပေါ်လာတဲ့ဒီသီလကိုစင်ကြအောင်စင်ကြော
အာနိဝဘာရိတော်တိတိလကိုလည်းစင်တေအောင်စင်ချသုတ်တယ်ရတယ်။ယဟန်တော်မြတ်အဖို့မေဖို့နိဗ္ဗာန်မရဘဲနဲ့မေဖို့နိဗ္ဗာန်ရတယ်လို့ဝါကျော်ပါလာပြောလိုက်လို့လူတကာတို့မတွေကညီညွတ်ပြီးလှူဒန်းခဲ့မယ်ဆိုရင်ဒီပတိလေးပါမှာအဖို့ယဟန်တော်တိတိလဆိုတော့မကတိဘူးအနာဂါရိယအမိခံနေတဲ့တိလရှင်တွေလည်းပုံစံထူပဲ။ဒါမရဘဲနဲ့ရတယ်။ မင်းရဲ့ဘုံညမရဘဲနဲ့ရတဲ့ဝိပဿနာညမရဘဲနဲ့ရတဲ့လို့ဒီလိုဝါကျော်ပါလာပြီလူတစ်ဖက်သားအထင်ကြီးအောင်ပြောဟောလို့ရရှိတဲ့ပစ္စည်းကြီးဒီမစင်ကြတဲ့ပစ္စည်းဖြစ်ပါတယ်။အဲဒီလိုမစင်ကြတဲ့ပစ္စည်းကိုသုံးဆွဲခဲ့မယ်ဆိုလို့ရှိရင်လည်းခေါဏကပြောခဲ့တဲ့အနေသနမအတော်နီးဖြင့်ပစ္စည်းလေးဘက်ကိုရှာဖွေရင်သုံးဆွဲခြင်းဖြစ်တဲ့အတွက်ဘုရားရှင်ကတော့တခိုးကြီးငါးဦးထဲ
ဒီညာတော့တပတ်ကဒီပုံစံမျိုးမဟုတ်ဘူးဘုရားရှင်ပညာတော်မူတဲ့အတိုင်းအတ္တမွေးဝါကြောင့်နဲ့ဆက်ဆက်နေတဲ့တတိပင်းချင်းပန်းပင်းချင်းအဆက်ရှိတဲ့လုံငန်းရတေကိုလည်းဘယ်တော့မှမဖြစ်ခင်ဘူးဈေးကုန်ချင်းပင်ရဟောခြင်းအဆက်ရှိတဲ့လုံငန်းရတေကိုလည်းမပြုတ်ခင်ဘူးငါတို့မရတဲ့ချင်းကြီးလာအောင်ဟောပြောခြင်းဆိုတဲ့လုံငန်းရတေလည်းဘယ်တော့မှမလုပ်ဘူး ဘုရားရှင်နှိမ့်ချတော်မူတဲ့အတိုင်းစဉ်စဉ်ကြံကြံဖြင့်ဤသီလေးပါးကိုရှာဖွေပြီးတော့သုံးစွဲတယ်အဲ့ဒီသီလကိုလည်းစဉ်ကြံအောင်သုတ်တင်ရပါတယ်ဘောင်းလိုက်တော့သီလဗဏ္ဍမျိုးလဲ၄မျိုးသတ္တုပါရိသုတ်တိသီလလို့ခေါ်ပါတယ်နံပါတ်၁ပါတိမောက္ခသမ္မရသီလနံပါတ်၂ဣန္ဒိယသမ္မရသီလနံပါတ်၃ဝိသယတဏိတိသီလနံပါတ်၄ အာဇီဝပါရိသုတ်တိသီလအဲ့ဒီသီလကြီး၄ပါးကိုစင်ကြံအောင်ဆင့်ကျောသုတ်တင်ရတယ်နောက်တစ်ခုဒေရတာဒုတင်္ဂာနိသမာတိယတိဒေရတာဒုတင်္ဂာနိဒုတင်တဆက်၃ပါးတို့ကိုသမာတိယတိကောင်းစွာစောင့်တည်၍ကျင့်၏ဒုတင်တဆက်၃ပါးကိုလည်းကောင်းစွာစောင့်တည်ပြီးကျင့်တယ်နော်ပန်သူတင်္ဂာကိုဆောင်းတယ်တထသာစားတယ်ပါရမီစားတယ်စသည်ဖြင့်ဒီလိုဒုတင်ကျို့ပရိပတ်တွေရှိပါတယ် ဒီကျို့ပရိပတ်တွေကိုလည်းရိုသေစွာဖြစ်ခြင်းနဲ့နောက်တစ်ခုအထဒိဋ္ဌာရမနေသူအတ္တနောအနုကူလကမ္မထာနာဂေဒဝါ
Panta dina dan yang beri dewa mana katina beri gama kata wasana sama badi ani pada di. Ata dina ramai itu doa siapa gongga kematan ayam doa nai. Kematan lezat orang siapa? Tapi melu. Tujuh tujuh bari ramya mabaya jengka daya hot hararo kematan doa ni simyo tamat kematan doa simyo silu. Ata kerana siapa orang amya apa? Ata dina ramai na suami jilu pun suhara. ว่าพี่เราเลี้ยงเนี่ยต้องใช้ชิมยาพี่อะไรลูกไม่เห็นหรอกอาลูกอะไรก็ได้เนี่ยออดอะไรก็ได้กูปุ่งสันตุท่าท่าเลยอาการอะไรก็ได้สุราก็รออาการนี้จะยังน่าจะเนี่ยอะไรดูเรื่อยสบิดีลูกต้องมาท่าเลยด้วยอาการอะไรก็อาการนี้จะยังน่าจะเนี่ยมาดูเนี่ยอาลูกอะไรก็ได้กูเลยออดอะไรก็ได้ออกมาดูเนี่ยบ้านไหนไม่ใช่ลูกชิ้นเนี่ยต้องใช้ชิมยาตัวต้องมาท่ากันมาทำเสียตัวเลยเนาะ ก็ได้เสบ้าอันดูบ้าเสบ้าอันดูตัดดีเสบ้าสบิดอกกรรมฐานเสบ้าสบิดสิ่งก็ต้องเสบ้าเมื่อได้กรุณาบุรีได้อุปการสูงได้เบี้ยเมื่อสุดยากะเลี้ยบ้าอารมณ์บ้านนี้ก็เลี้ยบ้าหารีบุรีกุลาดินยากะเดบ้าจะดูได้ดูว่าทางข้อสูงอันเด็ดดักกรรมฐานกันเดบ้าปองเลยดอกเสบ้าอารมณ์ปองเนาะเลี้ยเสบ้าเลี้ยเสร็จแล้วมาคนละกะกระได้เสบ้ามากระได้เสบ้าเหมือนสิ่งนะ ปองนี่ดอกกรรมฐานต้องใช้ชิมอยู่อันนี้ต้องใช้ชิมอยู่ดอกกรรมฐานนี่เรียกว่าบาปเลยอ่ะถ้าดินดารามันนี่ต้องใช้ชิมอยู่ดอกต้องมาทำกรรมฐานอายุน้อยอาจจะน้องมีอ่ะอนุกูลันเลี้ยวเลี้ยวบัดดอกกรรมฐานนั่งกรรมฐานก็คิดว่าอยู่เยอะปัญหาดินดารานี่อสุอาภิญญาเรดโดจงจงจงให้บุตรอสุอาภิญญาโดจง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 ดอกบุตรที่ว่ามาน้องมีไว้เลย ก็ได้นะบริการมาก็ได้บริการก็ได้ว่าอยู่จริงเว้ยสานะธรรมบัติยศานธรรมบัติโอ้โหในพระเดชพิเศษนี่นั่นเด้อเด้อบ้านนั้นบางอย่างเลยพิจิตรเด่นเลยลุงกันจะดีกว่าชิวสับจ้ะนับบัติกับบาปเยอะเลยแต่ลูกบารีตัวดีดีละดีละนี่เลวสิ่งจะอ่อนลงไปคุณนับบัติจ้ะรอแต่ไม่ได้ก็ไม่ได้นี่เด็กก็ไม่มีเนี่ยเลี้ยงนี่เด็กก็ไม่ได้ดูกูอยู่บีรอสุขภาพจ้ะเลยโดยเฉพาะโดยเฉพาะเด็กก็มีไว้บีร ก็ได้บริการเองก็พิจิตรมาฉันต้องมาบัดเองก็พิจิตรจุดอัตถบาลนี่เหรอนี่คือการเหรอดีต้องมาท่าสโลชินตอนนั้นเรื่องที่ยังมหัศจรรย์สุดๆจัดที่เราเด็กอายุเด็กมาอยู่ในพงศ์นี่เราเนี่ยไม่ใช่มาเลยแต่เป็นพงศ์กับยิ่งลำยองไปบีร์ไม่ได้บางสันต์ชิ้นเล็กชิ้นนี่บันทอยาแล้วยังเอพี่เพียงเชิงก็ไม่เก่งบรรดาบัตรธรรมชาติเลยไม่เก่งเชื่อบ้า แม่กินเชื่อบ้าเรื่องมาธรรมดามาดีบาดรามมาบ่าวละบ่าวอะไรมาถ้าเนาะแม่กินเชื่อบ้าดีดาดราเรื่องดีอะไรดาดราบ้าดีอะไรลุ่มมีเบลูพีมเลยดาดราเรื่องดีอะไรเบลูตัวนี้แม่กินเชื่อบ้าเอ๊ะสิ่งเป็นที่คุ้มที่เด็ดธรรมดามาดีฮาเลดาดราเรื่องดีอะไรดาดราบ้าดีอะไรลุ่มมีเบลูพีมเลยดาดราเรื่องดีอะไรทวีเนี่ยที่เนี่ยมีมาโอเคกันหรอดีธรรมดามาดีขอเด็ดธรรมดาโกดาดราเรื่องดีอะไรมาฟูสบิดีลุ่มเยอะเช่นจ้าเนาะ ปรมาจารย์ตมารีจุดยาจารย์ตมารีจัดยาจารย์ตมารีสรุปยาจารย์ตมารีเด็กกูนามาตมารีข้อสูงจังอดีตยาเช่นท่าวันนี้ที่เราเช่นนี้จะกล่าวมิเศษที่เป็นการนิรุกข์ข้อบาร์เลยอดีตนี้เราอยากกล่าวเลยอุบาสกและตมารีเราข้อสูงอดีตกรรมวัฏระตมารีกันเดิมอยู่แต่จันนั่งกันนี่เด็กตมารีต้องหกจันนั่งกันเด็กตมารีเนี่ยดูนี่เด็กตมารีรูปาวัฏระปรมาจารย์จุดยาจารย์จัดยาจารย์สรุปยาจารย์นี่ก็รูปาวัฏระตมารีพิเศษอาการนี้จะยืนนั่งจันหัวนี้จะยืนนั่งจันอาการสิ่ง
ကာမဝဇ္ဇရတမာတိကိုသမာဓိဥပဇ္ဇရအဖြစ်ဥပဇ္ဇရတမာတိအမိရတဲ့တမာတိမုဋ္ဌအဖြစ်ဥပဇ္ဇရတမာတိအမိရတဲ့တမာတိနော်အဲ့ဒီနှစ်မျိုးလုံးကိုဥပဇ္ဇရတမာတိလို့ခေါ်ပါတယ်အထွတ်နေသောရောက်လာတဲ့ဒီကာမဝဇ္ဇရတမာတိလို့ခေါ်ဆိုအပ်တဲ့ဥပဇ္ဇရတမာတိ အကြောင်းဖြစ်တဲ့အဘဝဇ္ဇရတမာတိတွေကိုပါတင်းကျုံရည်တွေ့ရတဲ့နီးဒီနီးမျိုးကိုမိစေဒီဘက်ကနီးလို့ခေါ်ပါတယ်ဒါကမဟာသတိပရဏသုတ်တံလာတဲ့အတိုင်းဘုန်းကြီးကအရှင်းတာပါနော်
မဟာတိပရဏတုတ်တမှာဘုရားရှင်ကဒေသနာတော်ဤကုန်းမှာတတိပရဏကျင့်စဉ်တတိပရဏတရား၄ပါးကိုငါဖျားဟောကြားထားတဲ့အတိုင်းယုံကြည်စွာလိုက်နာပြုခြင်းပဲဆိုရင်ခொနည်းအတွင်းမှာတော့လဲနာဂာမိဖို့ကိုယ်သလောကအရတ္တဖို့ကိုယ်သလောကရနိုင်တယ်ခொနည်းအတွင်းမှာတော့လဲပဲအနာဂာမိဖို့ကိုယ်သလောကအရတ္တဖို့ကိုယ်သလောကရရှိနိုင်တယ်လို့ဒီလိုကြီးညာချက်ထုတ်ထားတယ်ဒီကြီးညာချက်ကိုကောင်းချင်ချပြီးတော့ရှင်းရှင်းသတော်ကြီးများကတော့မဟာသီဝရဏတုတ်တန်ဒီလောကီတတိပဒံကိုသာယူရပြီးမြတ်စွာဘုရားဟောကြားတော်မူတဲ့ကျင့်စဉ်ဖြစ်ပါတယ်ဆိုပြီးဆုံးဖြတ်ထားတယ်။ဒီတော့လောကီကျင့်ဥပိုင်းမှာတမ္မာတမာတိရှိတယ်။လောကီတမ္မာတမာတိဖြစ်ပါတယ်။လောကီတမ္မာတမာတိဆိုတဲ့တမ္မာတမာတိဟာမဂ္ဂင်ရှင်ပါးထဲမှာအစဉ်ပိုင်းတစ်ခုအဖြစ်နဲ့ပါဝင်ပါတယ်။ဒီတော့မဂ္ဂင်မှာလည်းနှစ်မျိုးရှိတယ်။လောကီယမဂ္ဂင်နဲ့လောကုတ္တရာမဂ္ဂင်ဆိုပြီးမဂ္ဂင်နှစ်မျိုးရှိပါတယ်။လောကီမဂ္ဂင်၈ပါးလောကုတ္တရာမဂ္ဂင်၈ပါးဆိုပြီးမဂ္ဂင်ဘယ်နှမျိုးရှိလဲ၂မျိုးလောကီမဂ္ဂင်၈ပါးမှာလည်းတမ္မာတမာတိပါတယ်လောကုတ္တရာမဂ္ဂင်၈ပါးမှာလည်းတမ္မာတမာတိပါပါတယ်လောကီမဂ္ဂင်၈ပါးမှာပါနေတဲ့တမ္မာတမာတိကတော့ခုနကပြောခဲ့တဲ့အတိုင်းပရမဇန်တမာတိဒုတိယဇန်တမာတိတတိယဇန်တမာတိသုတဇန်တမာတိသို့မဟုတ်ကာမဝဇ္ဇရတမာတိရူပဝဇ္ဇရတမာတိအရူပဝဇ္ဇရတမာတိဖြစ်တယ်လောကုတ္တရာမဂ္ဂင်၈ပါးမှာပါနေတဲ့တမ္မာတမာတိကောဘယ်လိုတမ္မာတမာတိလဲလို့မေးရင်တော့အလားတူတဲ့သဘောရှိတယ်ဘယ်လိုတူလဲယောဂဝဆရာပုဂ္ဂိုလ်ကသုဒ္ဓဝိပဿနာဉာဏိကပုဂ္ဂိုလ်ဖြစ်လို့ဇံမရဘူးဝိပဿနာရှုတယ်ယောဂိုပဲဝိပဿနာရှုခဲ့အရိယာမဲ့ဆိုင်ခဲ့မယ်သို့မဟုတ်နံကောဝိပဿနာရှုခဲ့အရိယာမဲ့ဆိုင်ခဲ့မယ်ဆိုရင်ထိုပုဂ္ဂိုလ်ရဲ့အရိယာမဲ့ဒီပထမဇဏိကမဲ့ဖြစ်တယ်ဆိုပြီးအထက်ကရာမြတ်ကရှင်းလင်းတင်ပြထားတယ်ပါဆိုလိုတာလေထိုအရိယာမဲ့လှမ်းပြီးကြည့်လိုက်တဲ့ထိုအရိယာမဲ့နဲ့ရှင်တွဲနေတဲ့စိတ်စရိတ်တွေကိုလှမ်းပြီးရေတွက်လိုက်တဲ့အချိန်ခါမှာထိုအရိယာမဲ့နဲ့ရှင်တွဲနေတဲ့စိတ်စရိတ်တွေသည်38လုံးမြတ်သောအဖြစ်ရှိပါတယ်နော်အဲ့ဒီ38လုံးထဲမှာဝိတဝိဇာရပိဋိဒုက္ခဣကကတခောဆုအပ်တဲ့ဇိုင်ကံ၅ပါးပါနေတယ်ဒါကြောင့်သူတို့ကိုပထမဇန်နိကမဲ့ဆိုပြီးသတ်မှတ်ထားတယ်ဇာယင်္ဂငါးပါးရှိနေတဲ့အတွက်ကြောင့်ပရမဇန်နိကမဲ့ဆိုပြီးသတ်မှတ်တယ်။ဒါကတစ်မျိုးပေါ့နော်။နောက်တစ်ခုကတော့သမထယတိကပုဂ္ဂိုလ်ဖြစ်လို့ပရမဇန်ကိုဝိပဿနာရှုခဲ့အရိယာမဲ့ဆိုက်ခဲ့မယ်ဆိုရင်ထိုအရိယာမဲ့မှာမဲ့ဒီပရမဇန်နိကမဲ့ဖြစ်တယ်။ပရမဇန်နိကမဲ့ဖြစ်တဲ့အဲ့ဒီမှာမဲ့ခင်ဘယ်နှပါးပါလဲဆိုမဲ့ခင်၈ပါးပဲ။ခொနကသုဒ္ဓဝိပဿနာယတိကပုဂ္ဂိုလ်ကအရိယာမဲ့ဆိုက်ရင်လဲပရမဇန်နိကမဲ့ပဲဖြစ်တယ်။မဲ့ခင်ဘယ်နှပါးလဲလို့မေးရင်မဲ့ခင်၈ပါးပဲဖြစ်တယ်။အဲ့ဒီမဂ္ဂင်၈ပါးထဲမှာတမ္မာတမာတိမပါဘူးလားပါနေတယ်အဲ့ဒီတမ္မာတမာတိကဘာတမာတိလဲလို့မေးတော့လောကုတ္တရာတမ္မာတမာတိဖြစ်ပါတယ်အလားတူပဲဒုတိယဇံကဝိပဿနာရှုခဲ့အရိယာမဲ့ဆိုင်နိုင်တယ်ဆိုင်ခဲ့လို့ရှိရင်လည်းအဲ့ဒီမှာမဂ္ဂင်က၈ပါးမရှိတော့ဘူးမဂ္ဂင်9ပါးဖြစ်သွားတယ်ဘာဖြစ်လို့လဲဒုတိယဇဏ္ဏတရားတွေကိုဝိပဿနာရှုတော့ဒုတိယဇဏ္ဏတရားထဲမှာဝိတ္တဝိဇ္ဇာသရုပ်ကနိယဝိတ္တဝိဇ္ဇာမပါတော့ဘူးဝိတ္တဝိဇ္ဇာမပါတဲ့အတွက်ဝိတဝိဇ္ဇာမပါတဲ့ဒုတိယဇဏ္ဏတရားတွေကိုဝိပဿနာရှုခဲ့အရိယာမဲ့ဆိုက်ခဲ့မယ်ဆိုရင်ဒုအရိယာမဲ့မှာလည်းဝိတဝိဇ္ဇာမပါတဲ့အတွက်ဝိတ္တကိုသမ္မာသင်္ကပ္ပမဲ့ခင်လို့ခေါ်ဆိုထားခြင်းကြောင့်ဝိတ္တမရှိတဲ့အတွက်သမ္မာသင်္ကပ္ပမဲ့ခင်တစ်ခုညော့သွားတယ်။ညော့လိုက်တော့မဲ့ခင်ဘယ်နှပါးပါလဲ?မဲ့ခင်9ပါး။အဲ့ဒီ9ပါးထဲမှာလည်းသမ္မာသမာဓိမပါဘူးလား?ပါတယ်။အဲ့ဒီသမ္မာသမာဓိကိုလည်းဘာလို့ခေါ်လဲ?လောကုတ္တရာသမ္မာသမာဓိဖြစ်ပါတယ်နော်။အလားတူပဲတတိယဇန်သရုတ်တဇန်အစရှိတဲ့အထက်ပိုင်းဇန်ဒီကိုဝိပဿနာရှုခိုင်မှာအရိယာမဲ့ဆိုက်ခဲ့ရင်လည်းအဲ့ဒီမှာဝိတ္တမပါဘူးမဂ္ဂင်9ပါးပဲဖြစ်တယ်။အဲ့ဒီမှာလည်းတမ္မာတမာတိပါတယ်အဲ့ဒီတမ္မာတမာတိကလည်းလောကုတ္တရာတမ္မာတမာတိဖြစ်ပါတယ်။အဲ့တော့လောကီတမ္မာတမာတိလောကုတ္တရာတမ္မာတမာတိဆိုပြီးတမ္မာတမာတိနှစ်မျိုးရှိတော့လောကီဘိုင်းမှာပဲဖြစ်ဖြစ်လောကုတ္တရာဘိုင်းမှာပဲဖြစ်ဖြစ်သမ္မာတမာတိအိယပထမဇန်တမာတိဒုတိယဇန်တမာတိတတိယဇန်တမာတိသုတ္တဇန်တမာတိစသည်ဖြင့်သမ္မာတမာတိရှိကြပါတယ်။အဲဒါဒီသမ္မာတမာတိဒီကိုသာနာဒုတိယမဟုတ်ဘူးလို့ငြင်းချက်ထုတ်ခဲ့မယ်ဆိုရင်ဘယ်နေတော့ဒီကကြီးတွေသရဝတိမေဖို့နိဗ္ဗာန်တောင်ရနိုင်ပါတော့မလား။မရနိုင်တော့လောကီဘိုင်းမှာလည်းသမ္မာတမာတိရှိတယ်လောကီသမ္မာတမာတိဒါသမထလို့ပြောခြင်းလည်းပြောလောကုတ္တရာဘိမ်းမှာလည်းတမ္မာတမာတိမရှိဘူးလားရှိတယ်ပရမဇန်ကိုရှုခဲ့ဝိပဿနာ
ဆိုင်ခင်မယ်အရိယာမယ်ဆိုင်ခင်မယ်ဆိုရင်ပရမဇန်ဒီကသမ္မာသမာဓိဒုတိယဇံကဝိပဒနာရှုကအရိယာမယ်ဆိုင်ခင်ဒုတိယဇန်ဒီကသမ္မာသမာဓိတတိယဇံကဝိပဒနာရှုကအရိယာမယ်ဆိုင်ခင်တတိယဇန်ဒီကသမ္မာသမာဓိသရုဒဇံကဝိပဒနာရှုကအရိယာမယ်ဆိုင်ခင်မယ်ဆိုရင်လည်းသရုဒဇန်ဒီကသမ္မာသမာဓိဖြစ်တယ်အရိမှလည်းဇန်နဲ့ရှင်တွဲနေပါတယ်နော်ဒါလောကုတ္တရဇန်နဲ့လောကီဇန်ကွာတယ်ဒ
ဖျားရှင်ရဲ့ဒေသနာတော်ကိုကြောက်ခိုင်းနေတာနဲ့မတူဘူးလားသူနေတယ်ဘာဖြစ်လို့ဒီသမာဓိကိုထူထောင်ရတယ်လို့မေးတော့သမာဓိဘေခဝေပါဝေထသမာဓိတော်ဘေခဝေဘေခုယထာဘုဒ္ဓံပဇာနာတိဘေခဝေချင်တယံတော်သမာဓိသမာဓိကိုဘဝေထဘောမြတ်ကြကုန်လောသမာဓိတော်သမာဓိရှိတဲ့ပုဂ္ဂိုလ်တိယထာဘုဒ္ဓံမဖုံးမပြဟုတ်တိုင်းမှန်စွာပဇာနာတိကိုကိုပြပြတိဤယဟန်တော်သမာဓိကိုထူထောင်ကြ သမာဓိရှိနေတဲ့ယဟန်တော်ဒီမဖုံးမပြဟုတ်တိုင်းမှန်စွာကိုယ်ကိုယ်ပြပြသိပါတယ်ဘာတွေကိုသိလဲသောဣဒံဒုက္ခနိယတာဘုဒ္ဓဘာသနာတိအယံဒုက္ခသမုဒိယောတိယထာဘုဒ္ဓဘာသနာတိအယံဒုက္ခနိရောဓောတိယထာဘုဒ္ဓဘာသနာတိအယံဒုက္ခနိရောဓဂမိနိပရိပဒတိယထာဘုဒ္ဓဘာသနာတိဤကဒုက္ခသစ္စာလို့ဟုတ်တိုင်းမှန်စွာကိုယ်ကိုယ်ပြပြသိတယ်ဤကသမုဒိယသစ္စာလို့ မဖုံးမပြဟုတ်တိုင်းမှန်စွာကိုယ်ကိုယ်ပြပြသိတယ်။ဤကဒုက္ခချုပ်ရနိဗ္ဗာန်သို့ရောက်ကြခြင်းမြတ်ကတိစ္ဆာတရားလို့မဖုံးမပြဟုတ်တိုင်းမှန်စွာကိုယ်ကိုယ်ပြပြသိပါတယ်။အဲ့ဒီလိုကိုယ်ကိုယ်ပြပြသိရှိနိုင်ရဲ့အတွက်တမာတိကိုထူထောင်ပါဆိုပြီးတော့မြတ်စွာဘုရားတိုက်တွန်းထားတယ်။ဤတော့ဘုရားရှင်ဟောနေတဲ့ဒုက္ခတိစ္ဆာအမြင်ရတဲ့ဥပါဒဏ်နဲ့ခန္ဓာ၅ပါးယုတ်တရားနဲ
ဟုတ်တိုင်းမှန်စွာသိရဲ့အတွက်တမာတိကိုထူထောင်တာလားလို့မေးရင်ဘုန်းကြီးတို့သန္တာတော်အတွင်းဘက်ကတော့ဒုက္ခသစ္စာကိုဟုတ်တိုင်းမှန်စွာသိရဲ့အတွက်တမာတိကိုထူထောင်တာပါလို့ဒီလိုပဲပြန်ဖြေရနော်အလားတူပဲတမာတိကိုချင်းပြန်လို့တမာတိကိုထူထောင်တာလားသမုဒိယသစ္စာကိုဟုတ်တိုင်းမှန်စွာသိရဲ့အတွက်တမာတိကိုထူထောင်တာလားလို့မေးရင်လေ သမုဒိယသစ္စာကိုဟုတ်တိုင်းမှန်စွာသိရဲ့အတွက်တာနှင့်တမာတိကိုထူထောင်ပါတယ်လို့ဒီလိုပြန်ဖြေရဒုက္ခသစ္စာကိုသိရင်အတွက်သမုဒိယသစ္စာကိုသိရင်အတွက်ဘာလို့အပ်တယ်လဲတမာတိထူထောင်ဖို့လိုတယ်ဒုက္ခသစ္စာအမြင်ရနေတဲ့ဥပါဒနဲ့ခန္ဓာ၅ပါးယုတ်တရားနံတရားသမုဒိယသစ္စာအမြင်ရနေတဲ့ကြောင်းကျွတ်ဆွဲ့နွယ်နေတဲ့ပရိစ္ဆာသမုပ္ပါသဘောတရားတွေကိုဟုတ်တိုင်းမှန်စွာသိရဲ့အတွက်ဘာ
Yodia Nandia Uba Dane Kanangaba, a Jodia, a Junior Brisa, the Muba, Engayat, Dingo, and Nisa Duka, another Lekanai, don't dance in middle, we bother not shooting him, Pitta. A little we bother not shooting him, Pitta, a drink job. Dinia ma. You hand to other GMA. Give up anybody go, Dila Jinzing or Nunja Bide, a chinkama, and then I say, Rom Yaga, Melodama Bile, and Tad, Dida Ramani. သုံးဆယ်ရှစ်ပါးကုန်သောတမန်ထကမ္မထအာယုန်တို့၌အတ္တနောမိမိ၏အတ္တနောမိမိအားအနုကူလံလျောလျောက်ပတ်သောကမ္မထနှင့်ကမ္မထကိုကိတဝါယူ၍ပန်းထသင်္နာတနည်းအစွန်အဖျားကြတဲ့တောကြောင့်တောင်းကြောင့်၌အစွန်အဖျားကြတဲ့တောကြောင့်တောင်းကြောင့်တို့ကိုပတိတိဝါမနောမိဝဲလျက်ဂတိနာပရိကမ္မကတိုင်ပရိကံကိုကတ္တဝါပြုခြင်း၍ဇာနာတမပတ္တိယောဇာနာတမပတ္တိကို ကမ္မထန်48မြို့သောကမ္မထန်တွေမှာမိမိဉာဏ်ဉာဏ်လျော်ညီနေတဲ့ကမ္မထန်တစ်ခုကိုယူမိတဲ့အချိန်ခါမှာအစွန်အပြားကြတဲ့တောကြောင့်တောင်းကြောင့်နေကိုမှီဝဲစိတ်ကပြီးတော့ကတိုင်းပရိကံတွေကိုကြည့်ကြကြကိုဘောမြတ်အထုပ်ပါဇန်သမာပတ်တွေကိုဖြစ်အောင်ကြိုးစားအထုပ်ပါဆိုပြီးဒီလိုတိုက်တွန်းထားတယ်အဲဒီလိုကြိုးစားအထုပ်ခဲ့ရင်ဘာလို့လဲ ဒီနေ့လေဟောတာသုတ်တန်ဆက်ကြရအောင်နော်ကုလဒုသကအနေသနာအမှုတို့ဖြင့်ရရှိတဲ့သံဃာကြောင့်စေခေါ်ဆိုအပ်တဲ့ပစ္စည်းတွေပါသည်ကုလဒုသကအနေသနာမှုကိုပြုကျင့်နေတဲ့ယဟန်တော်တင်သောမကသရင်သောမင်္ဂအုလုံး
ဒါနာဘုံမှာရှိနေတဲ့မိတိပုဂ္ဂိုလ်မဆိုးယဟန်အလုံးတို့အတွက်ထိုပစ္စည်းဒီမအဘူးနော်မအဘူးဆိုတာကထိုပစ္စည်းကိုထိုကြောင့်ကိုသုံးဆွဲခဲ့မယ်ထိုပစ္စည်းကိုသုံးဆွဲခဲ့မယ်ဆိုရင်သုံးဆွဲတိုင်းသုံးဆွဲတိုင်းအဘတ်တဲ့ဒီကြောင့်မတက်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 အဘတ်တဲ့ဒီအဘတ်တဲ့နဲ့ဒီခဲ့မယ်ဆိုရင်လည်းကိုယ့်ရဲ့သူကြီးမရောက်ဘူးလို့ဒီလိုအဆိုရှိပါတယ်နော်ဒါကြောင့်တရားတော
ပြီးတော့အဘတ်တည်တည်မဲ့အပြစ်တည်ဖြစ်မဲ့အပဲလေးပုံရောက်မယ်ဆိုရင်ကောင်းပါမလားမကောင်းဘူးနော်ဒါကြောင့်ငပြောသည်ပေးတတ်တဲ့ဘုန်းကြီးအုံးသည်ပေးတတ်တဲ့ဘုန်းကြီးကြွတဲ့မွတ်တတ်တဲ့ဘုန်းကြီးစေကုတတ်တဲ့ဘုန်းကြီးဗေရင်ဟောတတ်တဲ့ဘုန်းကြီးခြေပေးတတ်တဲ့ဘုန်းကြီးစသည်ဖြင့်ဒီလိုဘုန်းကြီးတွေကိုမိမိတို့ကသွားပြီးတော့ စာကြမဲ့တော့ကြမဲ့ချင်းနံပါတ်ယူကြမယ်ဆိုရင်တော့ဘာမလားမတော်ဘူးတတိထားကြတော့နော်ကဲခုဒီနေရာမှာအထေကရအဖွင့်လေးကိုပြန်ဆက်ဆက်ကြည့်ကြအောင်အနာဂရိယပရိပတ်တိဒုက္ခတိပရိပတ်တိဒုက္ခတိယဟန်တော်များအနေနဲ့ကျင့်တဲ့လုပ်ငန်းရပ်တွေရွှန်ရှာဆက်ဆုပ်ပဲကောင်းတဲ့ကျင့်ဖို့ပရိပတ်ဖြစ်တယ်နော်အဲ့ဒီမှာ ဝေလုဒါနာတိဟိသီဝိကံကပိတိဝေလုဒါနာတိဟိတိတိပေခြင်းပံပေခြင်းဝါပေခြင်းသတ္တောကုလဒုတကအနိဒနာအမှုတော်ဖြင့်သီဝိကံအတံဝေခြင်းကိုကပိတိပြုခြင်း၍နေဝေ၏သာသနာတော်မှာနေမယ်ဆိုရင်ဒီလိုလုံးရက်တွေပြုခြင်းပြီးတော့အတံမွေးနေတယ်တကလံပြီးအနာဇာရံအာဂောဇာရံစပြိပုရိတိတကလံပြီးအလုံးစုံပြီးဖြစ်သောအနာဇာရံစမကျင့်သင်မကျင့်တိုက်တဲ့ခြင်းဝပရိပတ်ကိုလကော အာဂောဇရံစမကျေစသည်မကျေစတိုက်တဲ့အရာဌာနကိုလကောင်ပရိဘူရေတိဖြစ်ခြင်း၍နေပေ၏။သာသနာတော်မှာတော့နေတယ်။မကျင့်တယ်မကျင့်တိုက်တဲ့ကျင့်ဟုပရိပတ်မှန်ရင်အလုံးကိုလိုက်ပြီးတော့ကျင့်နေတယ်။နော်။အာဂောဇရမသွားတဲ့မကျေစတဲ့မကျေစတိုက်တဲ့နေရာဒီမှာသွားပြီးကျေစနေတယ်။ဤလိုလုံငတ်ရကိုဘာခေါ်လဲ။အယမတ္တအနာဂရိယပရိပတ်တိဒုက္ခတဲ့ အညာဤကဲ့သို့ပြုခြင်းဖြင့်ဒီကအတ္တထိုယဟန်တော်ဤအနာဂရိယပရိပတ်တိဒုက္ခတိအနာဂရိယပရိပတ်တိဒုက္ခတိမိဤကျင့်ဝတ်တိသွှ့ချော်နေနော်ဒီတော့ဒီအနာဂရိယပရိပတ်တိကိုကျင့်တဲ့ပုဂ္ဂိုလ်ဘာဖြစ်မလဲသောတထထိတောကတဗေဒနိရိယံဖြင့်ကိစ္စတိတရိစ္ဆာနာယောနေပိပိတိဝိသယံဖြင့်ကိစ္စတိသောထိုယဟန်တော်တိတထထိုအနာဂရိယပရိပတ်တိဒုက္ခတိ၌ထိတောယတိလျက် ဤတော်ယတိဝေနေကေတိရှိသောကာယတကုခန္ဓာဤဝေဒပျက်စီးခြင်းကြောင့်နိရိယံပိငရေသောတော်လည်းပဲကိစ္စတိလာယတ္တပေဤတိရိစ္ဆာနယောနိပိတိရိစ္ဆာအမျိုးအနွယ်ဇတ်၌တော်လည်းပဲကိစ္စအမျိုးအနွယ်ဇတ်သောတော်လည်းပဲကိစ္စတိလာယောယတ္တပေဤဝိနိဝေတယံပိပိတဘုံဘဝသောတော်လည်းပဲကိစ္စတိလာယောယတ္တပေဤငရေတိရိစ္ဆာန်ပိတ္တ အသူရကေအသူရကေဆိုတာကတော့ပိတ်တဲ့အကြီးစားတွေပါပဲနော်ငရေတိရိစ္ဆာန်ပိတ်တဲ့အသူရကေဆိုတဲ့ဒီအပယ်လေးဘုံကိုလာရောက်တတ်တယ်ဘယ်လိုပုဂ္ဂိုလ်လဲသာသနာတော်မှာမကျင့်တယ်မကျင့်တိုက်တဲ့ပฏิပတ်တိဒုက္ခတိခေါ်တဲ့ကျင့်ဝပฏิပတ်ကိုကျင့်နေတယ်ထွင်ဟမ်းပဲတတိပိရဲပံပိရဲစေကုရဲပိရင်ဟောရဲခြေပိရဲစသည်ဖြင့်ဒီလိုငရဲ့တိမှာယတ္တိပိအသက်မွေးတယ် အဲဒီလိုအတ္တမွေးနေတဲ့ယဟန်တော်တပါးဒီခန္ဓာကိုယ်ပြည့်စုံပြီးတဲ့နောက်ကလနဲ့ငရဲတို့တော်လည်းရောက်တတ်တယ်။တရိစ္ဆာန်ဘုံတို့တော်လည်းရောက်တတ်တယ်ပိဋကဘုံတို့တော်လည်းရောက်တတ်ပါတယ်။တမနာယေခောနာမဟောတိတမနာပိတောတမနာယေခောနာမယဟံဘလူမီတိဟောတိဖြစ်တတ်၏။တမနာပိတောယဟံပိတာတိလည်းပဲဟောတိဖြစ်တတ်ပေ၏။ယဟံဘလူယဟံပိတာတိသွားဖြစ်တတ်တယ်။အာတိတေဟိတံဃာတိအာတိဟိသံပတိတကာယော အတ္တတရံကရွန်တော်ဝိစရတိအာတိတိဟိတပြောင်မြောင်တောက်ပါလျက်ရှိကြကုန်သောအာတိတိဟိမိဟုံဟုံတပြောင်မြောင်တောက်ပါလျက်ရှိကြကုန်သောတံဃာတိအာတိဟိဒုက္ခတံဃာအစရှိသောတံဃာတို့ဖြင့်တံပိတိတံကာယောတပြောင်မြောင်တောက်ပါ၍နေသောခန္ဓာကိုယ်ရှိသည်ဖြစ်၍အတ္တတရံကျင်နာသောနာကျင်သောအတံကိုကရွန်တော်ပြုလျက် ဝိဇရဏီနှဲ့လုံးကျင်စားဖြင့်နေရတတ်ပေ၏။ဣဇေမမုဂ္ဂလံကုရုမြတ်ကြီးဘိဇဂုတ်တော်မှအစဉ်ကောင်းကင်မှမြင်တွေ့ရတဲ့ပိဋကတိထဲမှာ
ဒီဟံပိတ္တာတွေလည်းဘာကြပါလဲနော်ကတ္တဗဗျာရှင်သာသနာတော်တွေကမကျင့်တယ်မကျင့်တိုင်တဲ့ကျင့်ဝတ်တွေကိုကျင့်ခဲ့တဲ့အတွက်ထိုရဟန်းတော်တွေထိုဘိက္ခုနီမတွေတာမဏေယောက်ျားတွေတာမဏေမိန်းမတွေတိက္ခမန်တွေအလုံးအပင်ရဲကိုရောက်ပြီးအပင်ရဲကကြွလာလွတ်လာတဲ့အချိန်ခါမှာကောင်းကျင်မှာဗမဏပိတ္တခေါ်တဲ့ယဟံပိတ္တာတွေဖြစ်နေကြတယ်သူတို့ဝုန်နေတဲ့တန်ငန်းတွေကိုလှမ်းကြည့်လိုက်ရင်
ตางานนี่ก็เลยอเนียนเปียงๆมีห้องตองนี่แหละตันเปียไปได้ตะบี้ก็จี้ได้เลยอเนียนเปียงๆมีห้องตองนี่แหละตะบี้จี้ดิขึ้นนี่แหละตันตะบี้จี้เนาะลึกชะลงไม่อยากบ่ผิดหรอกเลยตะจริงก็ยะหันบัวมาดีตางานดีตะบี้นี่ก็ไม่สึกลงเพิ่นเนี่ยไม่จิ้นเนี่ยไม่จิ้นได้แต่จิ้นบ่บัดดิบัดนี่ก็เล่นด้วยจิ้นนี่จ้ะ လက်တွေ့ချင်းပြီးအတ္တမွေးခဲ့တဲ့နှစ်ပေါင်းများစွာအတ္တမွေးခဲ့တဲ့အတွက်ဒီအကုသိုလ်ကံတွေကဖြီးစည်းလာတဲ့အချိန်ခါမှလည်းတခြင်းကတန်ငန်းတွေကိုမဆွတ်လုပ်ခဲ့တဲ့အတွက်အကျိုးမိတဲ့ခါမှလည်းဒီတန်ငန်းတွေကိုချွတ်ချလို့မရဘူးဒီသဘိတ်တွေကိုစွန့်ပြစ်လို့မရနိုင်ဘူးဒါကြောင့်အယမန္တဂတိဒုက္ခတိအယဤကဲ့သို့အယဤနိကအတ္တထောမကျင့်တဲ့မကျင့်တိုက်တဲ့ ปฏิบัติดุขติโกจิตติเตยะหันโนอภุกติดุขติกติทุกขติวาเวรีบงลายอกยะเดบงบวะสุติกติทุกขติဖြစ်တယ်เนาะအဲ့တော့ဒီဒုက္ခနိဘုံဘဝကိုရောက်ရှိဇေတ္တထဘာကြောင့်လဲဘိက္ခေဧဝမေယောခောဘိက္ခဝေစိတ္တံတိလေထေဒုက္ခတိပါတိကင်္ခဘိက္ခဝေစိတ္တယံတို့ เอวามีวะขออีอวบสุญญนวนิเตอวบสุอุปมาอตุเปหิสิทธิสิทธิตันติเลขิญญนวนิเกติสิโตทุกขติทุกขติภพวะโกทุกขติปฏิปันติทุกขติกติทุกขติหุขอสุอัตเตนำโยทุกขติโกปฏิกิงคะมะชุเอกังยะเลมิหุเหมือนเล่นอัปเปอีอธิกังอจ้องยังก็ สิทธิ์ญินล้วนหมู่ก็อาชีคันนี้แหละสิทธิ์ญินล้วนแล้วพี่สรุปขึ้นเนาะญินล้วนนี่แหละสิทธิ์ญาติได้ปกติปฏิบัติทุกขนิโคได้มะเลยอได้จิ้วปฏิบัติติงก็เลยตุกะสะสุยืนชาไปก้องเนี่ยจิ้วปฏิบัติติงก็ต่อแล้วเพิ่นขึ้นเลยมาขึ้นเลยเนี่ยด้วยที่มะเลยอได้จิ้วปฏิบัติสะสุยืนชาไปก้องนี่แหละที่จิ้วปฏิบัติติงก็อาชีคันพี่แล้วที่จิ้วปฏิบัติมายัดติดนี่แหละยะฮะกะนี่ทุกขนิโคได้มะก้องเนี่ยทุกขนิปုံบ่ตัว เจ็งติเอกังยกลิเมสุตังหญ่อลิอัปปะเรเนาะนอกอุปมาตะคุญัสสอเพียเสร็จไปฮอดเตยธรรมีเมกวยวัฏฐันปริตุฏฐันปริโยฏฐะตะตะเมนะระสะก็ยะตุเมยะตุเมเร็งกาสะติอุปาทังหะริยะยะติณีละกายะยะติปิริกายะยะติโลหิตะกายะยะติเมสัยทะกายะตุระตะวนะเมวะตาปริตุฏฐะวนะเมวะตา ภิกขุเวชิตัญญันโตเตยัตถะภิภิเตภิยะไนไคภวยะโลกะอุปมาติกาปริตุฏฐังผุสินตันชิเลยะสิโตปริโยฏฐังผุภวยสินเจเลยะสิโตวัฏฐังอุปสโสติอัตถิสิริภิเลยะอิตะเมนันโทผุสินผุภวยเลยะสิโตอุปสโสโกเรสโกสิสุฏฐะเตปกุติยะติณีลกายะอัญโญยังอโลหะโตละกอง ยติปิฏฐกายะอวายังอโลหะโตละกองยติโลหิตกายะอนิยังอโลหะโตละกองยติมิสิทธิกายะนีวายောปองมองโตอยังอโลหะโตละกองยตมยตมเรงกาสะติอะจินอะจินซุยิ၌อุปาทังหะริยะเสชุชองยุซุลิยะอิตังวะทันโทอุปสโสติตุระตะเมวะ ก้องต่ออย่างอสิ้นရှိတဲ့ဩပဇောတိတာလင်းအတ္တဖြစ်လျာဤပရိသုဒ္ဓဝနမေဝစင်ကြံတန်ခြင်းတော့အယောင်အစင်းရှိတဲ့ဩပဇောတိတာလင်းအတ္တဖြစ်လျာဤစိတ္တယံတို့ဖြစ်နေဖြစ်ရနိုင်ခင်ဘောရလောကဥပမာတခုကတော့ဖြူစင်တန်ခြင်းနေတဲ့ဖြူခွေနေတဲ့ဩပဇောတခုရှိတယ်ဆိုကြစို့ဒီဩပဇောကိုအညွန်ရောင်အလိုရှိတဲ့ ဖြူစင်တန်ရှင်းနေတဲ့ကောင်းသောအယောင်အစင်းရှိတဲ့အညိုယံကိုရနိုင်တယ်။အဝါယံကိုအလိုရှိတဲ့စေစုတမတူကအဝါယံဆိုရတဲ့မှာသွားနှိပ်ပြီးတော့ဆိုးလိုက်မယ်ဆိုရင်ဖြူစင်တန်ရှင်းနေတဲ့ကောင်းသောအယောင်အစင်းရှိတဲ့အဝါယံပစုတခုရနိုင်တယ်။
အနိယောဘလိုရှိကြမယ်ဆိုရင်နိမြနေတဲ့ဆိုရတဲ့မှာသွားပြီးတော့နှစ်ဆိုးလိုက်မယ်ဆိုရင်လဲကောင်းသောအယောင်အစဉ်ရှိနေတဲ့စင်ကြယ်တန်ရှင်းတဲ့အယောင်အစဉ်ရှိတဲ့ဥပ္ပဆုတခုရနိုင်တယ်နိမြနေအယောင်ရနိုင်နော်အဲအကယ်၍နိဝါယောဘမောင်းသောအယောင်ရှိနေတဲ့ဥပ္ပဆုတခုကိုအလိုရှိကြတယ်ဆိုရင်လဲနိဝါယောဘမောင်းသောအယောင်ကိုဖြစ်စေနိုင်တဲ့စွမ်းအားရှိနေတဲ့ဆိုရတဲ့မှာသွားနှစ်ပြ
ဒီကောင်ကြီးတဲ့စင်ကြယ်တန်ရှင်းတဲ့ဥပဇုတခုရနိုင်တယ်ဘာကြောင့်လဲတန်ခိတာဟိတုပရိသုဒ္ဓတာဘိကဝေဝဋ္ဌတာဘိခွေစိတ္တယံတို့တန်ထုံကဲ့သို့ဖြစ်ရှင်နေကိတာဟိတုအပေကြောင့်ကြောင့်ဒီဟိုမူကဘိခွေစိတ္တယံတို့ဝဋ္ဌတာဥပဇုဤပရိသုဒ္ဓတာစင်ကြယ်နေသည့်အဖြစ်ကြောင့်ဒီဥပဇုကစင်ကြယ်တန်ရှင်းနေတဲ့အတွက်ကြောင့်ပဲနော် ဤဝမေယောခောဘိကဝေစိတ္တအတ္တံကိလိတ်ထေဒုက္ခတိပါတိကံခဘိကဝေစိတ္တယံတို့ဤဝမေယောခောဤဥပမာအတုပင်လျင်စိတ္တိစိတ္တတိအတ္တံလိတ်ကိလိတ်ဖြင့်မညင်နှံခဲ့တိရှိသောဒုက္ခတိရှင်းမြတ်လို့ဖွယ်ရာသောဒုက္ခတိကိုဒုက္ခတိကောင်းသောဘုံဘဝဟုခေါ်သောအတ္တဒုက္ခတိဘုံဘဝကိုပါတိကံခမချွဧကံရလိမြေဟုမျှော်လင့်အပ်၏နှမျိုးပေါ့ ဒီနေရာမှာလဲပရိပတ်တိဒုက္ခတိဂတိဒုက္ခတိဆိုပြီးတော့ဒုက္ခတိနှစ်မျိုးပဲရှိပါတယ်နော်အဲဒီတော့ဒီဒုက္ခတိနှစ်မျိုးမှာလဲပရိပတ်တိဒုက္ခတိကိုကြည့်လိုက်မယ်ဆိုရင်ပရိပတ်တိဒုက္ခတိဘိအာဂာရိယပရိပတ်တိဒုက္ခတိအနာဂာရိယပရိပတ်တိဒုက္ခတိဒီတွေ့တာဟောဒီပရိပတ်တိဒုက္ခတိကြည့်မယ်ဆိုရင်အာဂာရိယပရိပတ်တိဒုက္ခတိ အနာဂာရိယပရိပါတိဒုက္ခတိဆိုပြီးတော့ပဲနှစ်မျိုးနှစ်စားရှိပါတယ်ဘယ်လိုလဲအာဂာရိယဟိပရိသုဒ္ဓံစေတောပန္နာတိပါဒာပိဝိရမတိအဒိနာဒါနာပိသကလေမိတတ္တကုသလကမ္မပထေပရိပုရေတိအယမတအာဂာရိယပရိပါတိဒုက္ခတိအာဂာရိယဣဟတိထောင်လူပေါင်း၌နေထိုင်လျက်ရှိသောပုဂ္ဂိုလ်သည်ပရိသုဒ္ဓံစေတောစင်ကြယ်တန်ရှင်သောစေတသည့်ဖြစ်၍ ပါဏာတိပါဒာပိသုတ္တဂုဏချင်းမှတော်လည်းပဲဝိရမတိရှောင်ခြင်းဤအဒိနာဒါနာပိအရှင်သီကုဏ္ဏဖြင့်မပိတ်အပ်သောသူတို့ဘာရဥစ္စာကိုယူခြင်းမှတော်လည်းပဲဝိရမတိရှောင်ခြင်းဤသကလေမိတ္တအဒ္ဒကုသရကမ္မပထေအလုံးစုံသောကုသရကမ္မပထတရားဆေဘသူစေတရားဆေဘတို့ကိုလည်းပဲပြိပူရေတိဖြစ်ခြင်းဤအယံဤသို့ဖြစ်ခြင်းခြင်းဒီကအတ္တထောအိယထောင်းတိယ အိယတိထောင်းရှိနေတဲ့ပုဂ္ဂိုလ်အဖို့အာဂာရိယပရိပါတိဒုက္ခတိအာဂာရိယပရိပါတိဒုက္ခတိမိဤကျင့်ဝတ်တွေကဖြူစင်နေတယ်ကုသိုလ်ကမ္မပဒတရားဆေဘကိုဖြစ်ခြင်းနေတယ်ပြောရင်တော့လွယ်တယ်နော်ကုသိုလ်ကမ္မပဒတရားဆေဘဆိုတာကဘာတွေလဲသုတေတချင်းမှရှောင်ခြင်းချင်းသူမြင့်စီမတရားယူခြင်းမှရှောင်ခြင်းချင်းသုတ္တမြဖြည့်စီခြင်းမှရှောင်ခြင်းချင်းဆိုပြီးတော့ဘာရသူစရိုက်ကဘယ်နှပါလဲ၃ပါး မူသားစံကပြောကြခြင်းမှရှောင်ခြင်းချင်းဂုံးစံကဂုံးတိုင်စံကပြောကြခြင်းမှရှောင်ခြင်းချင်းဉာဏ်နဲ့စံကဒီကိုပြောကြခြင်းမှရှောင်ခြင်းချင်းပိင်ပြင်းတဲ့စံကပြောကြခြင်းမှရှောင်ခြင်းချင်းဆိုပြီးဝစီသူတ္တရတရားကဘယ်နှပါလဲ၄ပါးနောက်တစ်ခုအဘိဓါသရဘပစ္စည်းကိုမတရားသောနိလံဖြင့်ရရှိဖို့ရန်အတွက်ကြံစီစေကိုခြင်းရပါရတ္တဝါဒီသိခြင်းပျက်စီးဖို့ရန်အတွက်ကြံစီစေကိုခြင်း သမ္မာဒိဋ္ဌိဥစုကဒိဋ္ဌိဖြောင့်မှမှန်ကန်နေတဲ့ကံကံရဲ့အကျိုးအပေါ်နဲ့တတ်ဝင်တည်နေတဲ့သမ္မာဒိဋ္ဌိဉာဏ်ပညာနဲ့ပြည့်စုံခြင်းဒါကမနောတုစိတ်ဘယ်နှပါလဲ၃ပါးအဲ့ဒီအထက်မှာသမ္မာဒိဋ္ဌိကနေကြပါတယ်နော်သမ္မာဒိဋ္ဌိကကမ္မတက္ကရာသမ္မာဒိဋ္ဌိကိုအခြေခံပြီးညွှန်ကြားထားတော်လဲဒီကမ္မတက္ကရာသမ္မာဒိဋ္ဌိဒီပဲခါမှာ မတုံးမလုံးဖြစ်တဲ့တတ္တဝါတို့ရဲ့တန်တမှတိရှိလာပါတယ်လို့ပြန်ဆက်ဆင့်ကြည့်လိုက်တဲ့အခါမိမိကိုယ်တိုင်ကပရမတ္ထသစ္စာအစစ်ဖြစ်နေတဲ့ယုတ်ဒိဏ္ဍိကိုဟုတ်တိုင်းမှန်စွာသိတယ်အဋိဌာကပြစ္ဆုတ်ပါကလာသုံးပါအတွင်းမှာတည်ရှိနေတဲ့အကြောင်းတရားအကျိုးတရားတွေရဲ့အကြောင်းကျိုးဆက်နွယ်မှုတပတ်ကိုဟုတ်တိုင်းမှန်စွာသိတယ်ပရမတ္ထသစ္စာဖြစ်တဲ့ယုတ်ဒိဏ္ဍိကိုဟုတ်
တော့ဘာလဲ
ပစ္စယပရိက္ခဉာဏ်ဖြစ်ပါတယ်ဒီနာမရူပပရိစေတဉာဏ်နဲ့ပစ္စယပရိက္ခဉာဏ်နှစ်ပါးကိုရရှိနေတဲ့သရောကံကအတိကပြုစုပြုထောင်ခဲ့တဲ့ဝိက္ခတနာဥပါဒံသင်္ခါရကံဆိုတဲ့ဒီအကြောင်းတရားတွေကြောင့်ပစ္စုပ္ပန်မှာခန္ဓာ၅ပါးယုတ်တရားဉာဏ်တရားဆိုတဲ့အကြောင်းတရားတွေထင်ရှားဖြစ်ပေါ်လာတယ်ပစ္စုပ္ပန်မှာတစ်ခါပြုစုပြုထောင်လိုက်တဲ့ဝိဇာတနာဥပါဒံသင်္ခါရကံဆိုတဲ့အ
ဒီလိုသိနေတဲ့သဘောကိုတမ္မာတိတိညာပညာဖြင့်ကိုယ်တိုင်မြတ်ဖို့ထွင်ဖို့သိတယ်အဲ့ဒီလိုသိနေတဲ့သဘောကိုယ်တန်တမ္မာသားလင်းဥစုကဒိဋ္ဌိလို့ခေါ်ဆိုအပ်တဲ့ဖြောင့်မှန်မှန်ကန်နေတဲ့တမ္မာတိတိညာအမြင်ပေါ်နှိုင်းပါတယ်ဒီလိုတမ္မာတိတိညာမြင်ရှိနေတဲ့ပုဂ္ဂိုလ်ကလက်တွေ့ဒီယုတ်ဒီနန္ဒီကိုသိနေတဲ့ပုဂ္ဂိုလ်ဖြစ်ခဲ့မယ်ဆိုရင် ကုသကမ္မပဒတရားစေဘကိုဖြူစင်စွာဖြစ်ကြနေသည်မိတယ်လို့ဒီလိုမှတ်ပါနော်ဒီတော့ဒီကုသကမ္မပဒတရားစေဘကိုဖြူစင်စွာဖြစ်ကြနေတဲ့ပုဂ္ဂိုလ်ကဗားတယ်လေအဂါရိယပရိပတ်တိဒုက္ခတိအိယတိကလူပေါ်မှာနေပြီးဖြူစင်နေတဲ့ပရိပတ်ကျင့်ကိုကောင်းသောဘုံဘဝသို့ရောက်စေတတ်တဲ့ရှင်းခင်မြတ်တို့ဘုရားတော်ပရိပတ်ကျင့်ကိုကြည့်နေတဲ့ပုဂ္ဂိုလ်လို့ဒီလိုခေါ်တယ်နော် အဲဒီအာဂါရိယပရိပတ်တိဒုက္ခတိခေါ်တဲ့ဒီဒုက္ခတိကျင့်ဟောပရိပတ်ကိုကျင့်နေတဲ့သရောကောင်းတိပါဖြစ်တယ်လေ။သောတထထိတောကံတဗေဒမနုဿမဟန္တတံပိဒေဝမဟန္တတံပိဥပပိသတိအယမသပရိဒုက္ခတိ။သောထောယောဂဝဆရသောထောပုဂ္ဂိုလ်တိ။သောထောကုသကမ္မပဒတရားဆေဘာကိုဖြစ်ခြင်းလျက်ရှိသောပုဂ္ဂိုလ်တိ။တထထောကုသကမ္မပဒတရားဆေဘာ၌ထိတော်ယတ္တိလျက်ကာယတံကိုခန္ဓာဤဘေဒပြည့်စုံခြင်းကြောင့် မနုဿမန္တတံဖြင့်လူသားတို့တွင်ကြည်ကြင်မြင်မြတ်သောလူသားဤအဖြစ်ကိုတော်၎င်းဒေဝမန္တတံမိနတ်တို့တွင်ကြည်ကြင်မြင်မြတ်သောနတ်သားဤအဖြစ်တို့တော်၎င်းဥပပိသတိပရိသန္တိအဖြင့်ကာယောက်တိနေယတ္တပေ၏လူဖြစ်လည်းကြည်ကြင်မြင်မြတ်နေတဲ့လူသားတို့ဖြစ်နိုင်တယ်နတ်ဖြစ်လည်းကြည်ကြင်မြင်မြတ်နေတဲ့နတ်သားနတ်သမီးတို့ဖြစ်နိုင်တယ်အယမန္တယကတိဒုက္ခတိအယံဤကအတ္တထော ကုသကမ္မပဒတရားဆေဘကိုဖြစ်ခြင်းတဲ့သောပုဂ္ဂိုလ်အဖို့ဂတိဒုက္ခတိဂတိဒုက္ခတိဆိုတဲ့ကောင်းတဲ့ဂတိတစ်ခုပေါ်မလာနိုင်မူလားပေါ်လာနိုင်တယ်ဒီလိုဆိုရင်ပေါ့နော်ဂတိဒုက္ခတိကိုရရှိခြင်းဟာလည်းဘာအကြောင်းကြောင့်လဲစိတ်ဓာတ်အပေါ်မှာအခြေခံတယ်စိတ်ဓာတ်ကငြိမ်းနွမ်းခဲ့ရင်ဂတိဒုက္ခတိကိုရမယ် ဒါကဂတိဒုက္ခတိကောင်းတဲ့ဒုက္ခတိကိုရကြည့်ဟာလဲဘာပေါ်မှာအခြေခံလဲစိတ်ဓာတ်အပေါ်မှာအခြေခံတဲ့စိတ်ဓာတ်ကဖြူစင်တန်ရှင်းခဲ့မယ်ဆိုရင်ဂတိဒုက္ခတိကိုမရနိုင်ဘူးလားရနိုင်စိတ်ဓာတ်ဖြူစင်တန်ရှင်းဖို့ရအတွက်ဘာလုပ်ရမလဲကုသကမ္မပဒတရားဆေဘကိုဖြစ်ကြရမယ်တဲ့နော်အကျိုးတရားကိုအလိုရှိခဲ့ရင်ဘာလုပ်ရမလဲအကြောင်းတရားကိုထူထောင်ပေးရမယ် အညိုနိယကိုတော့အလိုရှိတယ်အကြောင်းတရားကိုတော့မထူထောင်ခြင်းဘူးဆိုရင်ရနိုင်ပါမလားမရနိုင်ဘူးနောက်တစ်ခုအနာဂရိယပိဣမသမိတ္တာတနေပပိစိတ္တဝပရိသုဒ္ဓံစိတ်တောစတုပါရိတောတိသီလံတောတေတိအနာဂရိယပရိပတ်တိအနာဂရိယပရိပတ်တိဒုက္ခတိအနာဂရိယဂတိဒုက္ခတိဆိုပြီးတော့နှစ်မျိုးရှိပါတယ်ဒုက္ခတိနှစ်မျိုးထိုနှစ်မျိုးကိုလည်းအထက်ကရာဆရာတော်ကဆက်ပြီးဖွင့်ပြတယ် အနာဂရိယပိအယံမထောင်းသည့်ယဟန်ပေါင်းတဲ့နေတဲ့ပုဂ္ဂိုလ်သည်လည်းပဲဣမသမိန်သာသနီဤသာသနာတော်တွင်၌ပပ္ပစိတ်တဝါသာသနာပေါင်းတို့ဝင်ရောက်ရရှင်အပြုလျက်ပရိသုဒ္ဓံစိတ္တောစင်ကြံတန်ရှင်းသောစိတ္တရှိသည်ဖြစ်၍သတုပါရိသောတိသီလံသတုပါရိသုဒ္ဓိသီလကိုသောတေတိစင်ကြံအောင်သုတ်သင်သန်ရှင်းအောင်ပြု၏သောတေတိစင်ကြံစေ၏ဝါစင်ကြံအောင်ပြု၏သတုပါရိသောတိသီလ ယဟန်တော်တို့ရဲ့အခြေခံသီလဖြစ်ပါတယ်နံပါတ်၁ပါဠိမောက္ခသံဝရသီလဝိနည်းဒေသနာတော်မှာလာရှိတဲ့သိက္ခာပုဒ်